ငယ်ရှမ်းမြအားလုံးမင်္ဂလာပါခင်ဗျာဖုန်ဆိုးပွဲလိုက်ညွန်ကနေပြန်လဲကြိုဆိုလိုက်ပါတယ်ငယ်ရှမ်းမြအားလုံးမင်္ဂလာပါဒီနေ့အရောကျွန်တော်ပြန်လဲမြဝယ်ပေးသွားမှာတော့ငယ်ရှမ်းတို့ညီလေးညီမလေးတို့ကိုကျွန်တော်ဒီနေ့အရောကိုယ့်ရဲ့ချစ်သူပုံလေးတွေကိုကျွန်တော်အေပီကေတခုကျွန်တော်ရေးကြမှာပေါ့နော်ကိုယ့်ရဲ့ဖုန်းထဲမှာဒီလိုမျိုးအေပီကေလေးတခုကျွန်တော်ရေးကြမယ်ဆော့ဝဲတ
ရဲ့တက်ပုံလေးတွေကိုကျွန်တော်သိမ်းကြမယ်။တချို့ agent တွေကိုလောက်ပြပေးတာဖြစ်တဲ့အတွက်နည်းနည်းပဲကျွန်တော်ကလောက်ပြပေးရမယ်နော်။ကတ်တငင်းရှက်များအားလုံးမင်္ဂလာပါ။လုံးနေကတော်တော်လေးလွယ်ကူပါတယ်။လုံးနေလေးကိုအစားအဆုံးကျင်းမယ်နော်။ကတ်တငင်းရှက်များအားလုံးမင်္ဂလာပါ။ဗီဒီယိုဖိုင်လေးကိုကျန်နေတတ်တယ်ဆိုရင်ကျွန်တော်ဗီဒီယိုဖိုင်လုံးနေလေးကိုအဆုံးထိကျင်းမယ်။ကတ်တငင်းရှက်များအားလုံးမင်္ဂလာပါ။ကျွန်တော်ရဲ့ဗီဒီယိုဖိုင်လုံးနေလေးမစားခံလေကျွန်တော်ရဲ့ဗီဒီယိုဖိုင်အောက်ကနေုံစာတန်းလေးကိုတစ်ချက်နှိပ်ထားပေးပါ။ဘယ်နှငါခေါင်းလောင်းလေးပါတစ်ချက်ပြောင်းထားပေးပါနော်။ကျွန်တော်တင်တဲ့ဗီဒီယိုတွေနဲ့ပညာတွေမိတ်ဆွေတို့တငယ်ချင်းတို့စုကိုအမြဲမပြတ်ရောက်လာအောင်နော်။ကဲဟုတ်ပြီဒါဆိုရင်ကျွန်တော်လိုချင်တာလဲတောင်းဆိုပြီးပြီဆိုတော့ကျွန်တော်လုံးလေးကိုစားမယ်နော်။အဓိကလိုရတာတော့ဒီဆိုးပွဲပါပဲ။ကဲဟုတ်ပြီပြောနေတာလဲတော်တော်ကြာရောပြီဖြစ်တဲ့ဆိုးပွဲတွေကိုဝင်လိုက်မယ်။ Okay ဆိုးပွဲတွေကိုဝင်လိုက်ပြီဆိုတာနဲ့ကျွန်တော်ဒီလိုမျိုးနော်။ညီလေးညီမလေးတို့မှာကျွန်တော်ဒီကောင်လေးတွေကိုပြီးသွားရင်ဒီလိုမျိုးဖြစ်လာမယ်နော်။ Okay အဲ့ဒါဆိုကျွန်တော်ဒီကောင်လေးကိုနှိပ်မယ်။ Okay အဲ့ဒါဆိုရင်ကျွန်တော်ဒီလိုမျိုးကျွန်တော်နှိပ်လိုက်ပြီဆိုတာနဲ့ကျွန်တော်ဒီနေရာလေးမှာကိုယ်ရဲ့ချစ်သူနာမည်လေးကိုကျွန်တော်ရေးလိုက်ဥပမာကျွန်တော်မှာနော်ကိုယ့်ရဲ့ချစ်သူနာမည်လေးကိုရေးလိုက် Okay အဲ့လိုမျိုးရေးလိုက်ပေါ့နော်။အောက်မှာဆိုလို့ရှိရင်ငွေချက်များအားလုံးမင်္ဂလာပါကျွန်တော်စကားပြောတာနည်းနည်းမြန်လေးဖြည်းဖြည်းလေးပြောပေးပါ။လိတ်လို့မမီဘူးလိတ်လို့မမီဘူးဆိုတော့ပြောရရင်ညီလေးညီမလေးတွေရှိတာပေါ့နော် Okay အဲ့ဒါကျွန်တော်ဖြည်းဖြည်းလေးနည်းနည်းပြောပေးမယ် Okay ဒါဆိုလို့ရှိရင်ကျွန်တော်ဒီနေရာလေးမှာဆိုလို့ရှိရင်ကျွန်တော်ဒီမှာအပေါ်ကကျွန်တော်ဒီမှာချစ်သူဆိုလို့ရှိရင်အောက်မှာအင်္ဂလိပ်လိုကျွန်တော်ချစ်သူလို့ရေးရမှာပေါ့နော်။မရေးခံလဲဒီမှာ con.dot နောက်ပြီးလို့ရှိရင်မချစ်သူပေါ့နော် chit youtube okay အဲ့လိုမျိုးပေါ့နော်ကျွန်တော်အပေါ်မှာစမိကိုရဲ့ချစ်သူနာမည်လေးကိုရေးပြီးလို့ရှိရင်ကျွန်တော်ဒီမှာကိုရဲ့ချစ်သူနာမည်လေးကိုအင်္ဂလိပ်လိုပြန်ရေးပြီးလို့ရှိရင်အပေါ်ရှေ့မှာနေပြီး com ကိုဆိုပြီးကျွန်တော်တစ်ချက်နေပြီးကျွန်တော်ဒီလိုမျိုးခံရမှာနော်ပြီးလို့ရှိရင်ကျွန်တော်အဲ့လိုမျိုးအပေါ်မှာဒီလိုမျိုးရေးပြီးသွားပြီးအောက်မှာလည်းအဲ့လိုမျိုးအင်္ဂလိပ်လိုရေးပြီးသွားပြီးဆိုလို့ရှိရင်အောက်မှာကျွန်တော်တက်ပုံထင်းမဲ့နေရာကိုကျွန်တော်ဒီလိုမျိုးပို့နေမှာဖြစ်တယ်နော်အဲ့ဒါဆိုရင်ကျွန်တော်ဟုတ်ပြီအဲ့ဒီတက်ပုံထင်းမဲ့နေရာလေးကိုကျွန်တော်နှိပ်လိုက်ပြီဆိုတာနဲ့တငယ်ချင်းတို့ညီလေးညီမလေးတို့မှာဖုန်းထဲမှာရှိတဲ့ဒီဓာတ်ပုံဖိုင်တဲ့အကုန်လုံးကျွန်တော်ဒီလိုမျိုးပေါ်လာမှာပေါ့နော်ဖိုင်တဲ့အကုန်လုံးပေါ်လာမယ်။ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်တငယ်ချင်းတို့ညီလေးညီမလေးတွေမှာကိုကျက်နဲ့ဓာတ်ပုံလေးတွေကိုဗေဓာတ်ပုံကိုထင်းပါလေ။ဒါဆိုရင်ကိုရဲ့ဓာတ်ပုံလေးတွေကိုထင်းပါလား။တစ်ပုံ၊၂ပုံထည့်သွားပြီ။၃ပုံ၊၄ပုံ၊၅ပုံ၊၆ပုံ၊၇ပုံထည့်သွားပြီလား။6ပုံ5ပုံ7ပုံ7ပုံเนาะဒါအများကြီးလုပ်လို့ရအောင်เนาะဒါဆိုโอเคအဲ့ဒါဆိုရင်ကျွန်တော်ဒီမှာအောက်မှာပုံထည့်ပေါ်လို့ရှိရင်လည်းကျွန်တော်အနှုတ်လေးကိုနှိပ်လိုက်ပြီဆိုတာနဲ့ကျွန်တော်โอเคအနှုတ်လေးကိုနှိပ်လိုက်ပြီဆိုတာနဲ့အနှုတ်လေးကိုနှိပ်လိုက်ဟမ်အနှုတ်လေးကိုနှိပ်လိုက်ပြီဆိုတာနဲ့ကျွန်တော်အော်တိုထွက်သွားမှာဖြစ်တယ်เนาะဓာတ်အောက်မှာဆိုလို့ရှိရင်ဓာတ်ပုံလေးတွေကိုပြန်ဆစ်ဆစ်ပေါ့เนาะကျွန်တော်အပေါ်မှာဒီလိုမျိုးဓာတ်ပုံလေးတွေထည့်လာပြီဆိုရင်အောက်မှာဒီမှာတွေ့ရမယ်အဲ့ဒါဆိုရင်ကိုရဲ့ဓာတ်ပုံလေးတွေပူးနေလားထက်နေလားနှစ်ပုံပါနေလားအဲ့လိုမျိုးပေါ့เนาะကိုကျက်နဲ့ဓာတ်ပုံလေးတွေကိုအဲ့လိုမျိုးပူနေလို့ရှိရင်ကျွန်တော်ဒီမှာအနှုတ်လေးကိုနှိပ်လိုက်ရတယ်เนาะဒီမှာအနှုတ်လေးကိုတစ်ချက်ကျွန်တော်နှိပ်လိုက်ပြီဆိုတာနဲ့ဒီမှာကိုယ်ပုံပဲရှိတော့တာเนาะဒီမှာသူကရေထားပြီးသားကိုယ်ပုံပဲဖြစ်တဲ့အတွက်ကျွန်တော်နောက်တစ်ပုံထပ်ထည့်လိုက်7ပုံဖြစ်သွားပြီပေါ့เนาะ Okay ဒီမှာခြေထားပါသူက7ပုံဖြစ်သွားပြီ Okay 7ပုံဆိုရင်ကျွန်တော်တော်ပြီဒါကတော့ကျွန်တော်ဗီဒီယိုဖိုင်လောက်ပြတာဖြစ်တဲ့အတွက်ကျွန်တော်ဗီဒီယိုဖိုင်နည်းနည်းခြေသွားမှာဖြစ်တဲ့အတွက်ကျွန်တော်တော်တော်ပဲကျွန်တော်7ပုံပဲယူလိုက်မှာ Okay အဲ့ဒါဆိုကျွန်တော်ဒီကောင်လေးကိုကျွန်တော်တစ်ချက်နှိပ်လိုက်တစ်ချက်နှိပ်လိုက်ပြီဆိုတာနဲ့ဒီလိုမျိုးပို့လာမှာ Okay เนาะဒီထင်းမှာတခါကျွန်တော်ဥပမာကျွန်တော်ဒီထင်းမှာကိုကျဲနေတဲ့ဓာတ်ပုံလေးတွေကကျွန်တော်ဥပမာပြန်ဆစ်ဆေးလို့ရတာပေါ့เนาะတကယ်လို့ကျွန်တော်ဒီမှာဓာတ်ပုံလေးတွေကိုဒီမှာဒီပုံအောက်မှာဒီပုံပါပုံပါနေတယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာအမြောက်လေးပေါ့เนาะအမြောက်ပုံစံလေးကိုကျွန်တော်ဒီမှာနှိပ်လိုက်ဒီမှာတွေ့လာဒီမှာဒီမှာနေတော့ပုံလေးဒီမှာဒီပုံတစ်ပုံလေးဖြစ်နေအဲ့ဒါကြောင့်မလို့ကျွန်တော်အမြောက်လေးကိုနှိပ်လိုက်ပြီဆိုတာနဲ့โอเคตัวอ่ะตัวปะวะอยู่เนาะดิมาตื่นเนาะโอเค2 3 6 9ปองโอเคเอ้าเราจะเราပြောနေတာလဲจ่าတယ်โอเคအကုန်လုံးကျွန်တော်6ပုံပြီးသွားပြီ9ပုံပြီးသွားပြီဆိုလို့ရှင်အပေါ်မှာကျွန်တော်ဒီနေရာလေးကိုနိုင်မเนาะဟိုတစ်ခါကျွန်တော်တန်လို့ရှိတယ်လုံးလုံးမရဘူးတဲ့ပြီးရှင်တက်ပုံတွေကကျွန်တော်
လုံးလုံးမရဘူးထည့်လို့မရဘူးဆိုပြီးလာမေးထားတဲ့ညီလေးညီမလေးတို့တော့ကျွန်တော်ပြန်လဲမျှဝေပေးတာပေါ်တော့ကကျွန်တော်တန်လို့ရှိတယ်နားမလည်ဘူးလုံးလုံးမရဘူးတဲ့အဲ့ဒါကြောင့်ကျွန်တော်တော့ okay အဲ့ဒါဆိုကျွန်တော်ဓာတ်ပုံလေးတွေယူပြီးသွားပြီဆိုရင်ကျွန်တော်ဒီမှာနိုင်လိုက်အဲ့လိုနိုင်လိုက်ပြီဆိုတာနဲ့ကျွန်တော်ဒီမှာတော့တငယ်ချမ်းတော့ညီလေးညီမလေးတို့မှာဒီပန်းရောပွမ်းပွမ်းလေးနဲ့ကျွန်တော်ဒီမျိုးပေါ်လာမယ်ဒီမှာပွမ်းပွမ်းလေးနဲ့ပေါ်လာမယ်เนาะ okay အဲ့ဒီပွမ်းပွမ်းနေရာလေးကိုနိုင်လိုက်ပြီဆိုတာနဲ့နေလေးပြီဆိုတာနဲ့တငယ်ချမ်းတို့ညီလေးညီမလေးတို့မှာကျွန်တော်ဒီညမှာမော်မူဒီဖိုင်ဆာပေါ်လာမယ်ကင်မရာရိုက်လို့လည်းရတယ်ကိုချက်နဲ့တက်ကဘာပုံလေးပေါ့နော်ဒီဆိုဖိုးရဲ့ဆိုဖိုးမှာကျွန်တော်ပုံပေါ်လာမယ်ဓာတ်ပုံလေးပေါ့အဲ့လိုမျိုးကျွန်တော်ထည့်ရမှာပေါ့နော်ဒါကတော့ကျွန်တော်ကကိုရဲ့ဒီလောက်ပြာရုံပဲဖြစ်တာအတွက်ပြင်ပြန်ဖြတ်မှာပဲနော်ဒါပုံချမ်းလေးတွေလောက်ပြာမှာဖြစ်တယ်ကျွန်တော်ကပုံမထဲတော့ဘူးအဲ့ဒါဆိုရင်ကျွန်တော်ဒီကောင်လေးကို okay ပေးလိုက်မယ်နော် okay ဒီနေရာလေးကိုပေးလိုက်နော်အဲအဲ့နေရာလေးကိုပေးလိုက်ပြီဆိုတာနဲ့ဒီမှာသူကခဏဆောင်ရတာပေါ့ okay အဲ့ဒါဆိုရင်ကျွန်တော်ခဏဆောင်လိုက်မယ်နော်အဲ့ဒါဆိုရင်ကျွန်တော်ခဏဆောင်လိုက်ပြီဆိုတာနဲ့တငယ်ရှင်တော့ညီလေးညီမလေးတို့မှာဒီကတချို့ညီလေးတွေဟိုတကတင်ထားတဲ့ညီလေးညီမလေးတွေရှိတယ်ဒီမှာကြေးလိုက်ပါ install ပေးမလို့ဘူး go တဲ့ကျွန်တော် install လုပ်လဲလို့ရှိရင် install ပေးလို့လုံးလို့မရဘူးပေါ့နော်ကြုံညာကြီးပဲဒီလိုမျိုးတက်လာတာပေါ့နော် okay member တဲ့ကျွန်တော် install ပေးမလို့ပါဘူးဒီမှာ share လို့မရဘူးနောက်ထပ် apk တွေကျွန်တော် share လို့မရဘူးဒါပေမဲ့အဓိကကျွန်တော်ကိုယ့်ရဲ့ချစ်သူဆိုတဲ့ apk လေးဟာကျွန်တော်ဒီမှာနော် okay ဒီမှာချစ်သူ apk ပြီးသွားပြီအဓိကဒီနေရာလေးကိုသူပို့လိုက်တာဒီမှာပုံ apk ပေါ့နော်အဲပုံ apk ဆိုတော့အဲ့နေရာလေးမှာကျွန်တော်သွားရှာရမယ်ဖုန်းမော်မူလီကတ်တင်မှာသွားရှာရမယ်ပြီးလို့ရင်သူ့ရဲ့ APK နာမကချစ်သူ APK ပြီးသွားပြီဒါဆိုလို့ရှိရင်ကျွန်တော်ဒီမှာ install ပြန်လုပ်လို့မရဘူးเนาะဒီကညင်လေးတယ်အဲ့ဒါကြောင့် share လို့မရဘူးနောက်ထပ် APK share လို့မရဘူးကျွန်တော်အလေးတီးကိုတစ်ချက်နှိပ်ပြီးရင်ကျွန်တော်ပြန်ထွက်လိုက်မယ်တော့ဒီမှာနှိပ်လို့မရတော့ဘူးเนาะဒီကိုနှိပ်ရင်လည်းကြုံညာတွေပဲဝင်လာမယ်ဟုတ်ပြီเนาะအဲ့ဒါဆိုရင်ကျွန်တော်အလေးတီးကိုတစ်ချက်နှိပ်ပြီးကျွန်တော်ပြန်ထွက်လိုက်မယ်ပြန်ထွက်လိုက်ပြီဆိုတော့ညီလေးညီမလေးတို့မှာဖိုင်မန်နေကြပေါ့နော်မမ်မိုရီဖုန်းမမ်မိုရီကတ်တွေကိုကျွန်တော်သွားမယ်အဲအဲ့မှာနော်ဖုန်းမမ်မိုရီကတ်တွေကိုသွားပြီဆိုတော့ねဒါကတော့ကျွန်တော်မမ်မိုရီကတ်ဒါကတော့ဖုန်းစတိုမမ်မိုရီကတ်ပေါ့နော်အဲအဲ့ထဲမှာအပေါ်ကနေရာလေးမှာကျွန်တော်သွားရှာမယ်ပုံ APK အဲအဲ့နာမည်လေးကိုသွားရှာမယ်နော်ပုံ APK ပုံ APK ပုံ APK ဆိုလို့ရှိရင်ကျွန်တော်လိုက်ရှာမှာပေါ့နော်အဲအဲ့ဘာမှတွေ့ဘူးလားအဲပုံ APK အဲ့မှာနော်ပုံ APK ဆိုတော့ကျွန်တော်နိုင်လိုက်ဒီမှာရှစ်သူဆိုတော့ကျွန်တော်ရှစ်သူ APK ကြာတွေ့ပြီပေါ့နော်အဲ့ဒါမှာဆိုတော့ကျွန်တော်ဒီကနေ install ပေးလုံးမယ်ဟိုအထက်မှာကျွန်တော် install ပေးမလုပ်ဘူးနော် okay အဲ့ဒါဆိုကျွန်တော် install လုပ်ပြီအဲ့ဒါဆိုရင်ခုနကကျွန်တော်ထည့်လိုက်တဲ့ဓာတ်ပုံလေးတွေကကျွန်တော်ကိုယ်ပုံဝင်ထည့်လိုက်တယ်နော်အဲ့ဒါကိုကျွန်တော်သွားကြည့်မယ် okay ရပြီလားမရသေးဘူးလားဆိုတော့နော်okay အဲ့ဒါဆိုရင်ကျွန်တော်ဒီမှာ open ကိုဝင်လို့ရတယ်เนาะကျွန်တော်ဒီမှာ open ကိုလည်းဝင်လို့ရတယ်ကျွန်တော် open ဝင်ဟိုကနှိပ်ကျလိုက်မယ်ဒီမှာပြန်ရောက်လာပြီလား okay ကျင်းလိုက်မယ်เนาะကဲတငယ်ချင်းများအားလုံးမင်္ဂလာပါကျွန်တော်ခုနထည့်လိုက်တဲ့ဓာတ်ပုံလေးတွေကကျွန်တော်ဒီမှာကျွန်တော်ရဲ့ဓာတ်ပုံလေးတွေပြန်ပေါ်လာပြီပေါ့เนาะဒီမှာရှိတဲ့ကိုရအမတ်တရားဓာတ်ပုံလေးတွေကို APK လေးတွေလုံးပြီးဒီလိုမျိုးတင်ထားလိုက်ပြီဆိုတာနဲ့ပုံလေးတွေဟာပျောက်သွားစရာအကြောင်းမရှိတော့ဘူးပေါ့เนาะကဲတငယ်ချင်းများအားလုံးမင်္ဂလာပါဒီလောက်ဆိုရင်နားလေသဘောပေါက်မယ်လို့ထင်ပါတယ်တကယ်လို့နားမနေတာမရှင်းတာရှိရင်လည်းဗီဒီယိုဖိုင်ရဲ့ comment အောက်မှာရေးထားခဲ့ပါကျွန်တော်ပြန်လည်ရှင်းပြပေးပါမယ်ဒီဗီဒီယိုဖိုင်လေးကိုအားလုံးကြည့်ပေးတဲ့အတွက်အထူးကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်လာမယ့်ဗီဒီယိုလေးတွေမှာကျွန်တော်ပြန်တွေ့ကြမယ်เนาะကျေးဇူးတင်ပါတယ်